မွန်ပြည်နယ်ပေါင်မြို့နယ်ကျုံကကျေးရွာရှိညွညွောင်ဓာတ်ဆီဆိုင်အနီးမှာနိုဝင်ဘာ13ရက်ညနေ 3:10 မိနစ်ခန့်ကကားတစ်စီးဓာတ်တိုင်ကိုဝင်တိုက်မိရာကကားအင်ဂျင်ပေါက်ကွဲမိလောက်ပြီးကားပေါ်ပါလူ2ဦးမိလောက်သေဆုံးခဲ့တယ်လို့သတင်းရရှိပါရယ်ဖြစ်စဉ်မှာရေကုန်ဘက်မှမော်လမြိုင်ဘက်ကိုမောင်းနေလာတဲ့ AD Band အမျိုးအစားခဲရောင်ရင်ဟာအချိန်မထိန်နိုင်ပဲမိုင်းတိုင်အမှတ်3မြင်းဆောင်188အနီးရှိဓာတ်တိုင်ကိုဝေတိုက်မိရာမှာကားရေကြီးအတွင်းပိုင်းပောက်ွဲမှုဖြစ်ပွားရာကကားမိလောင်ပြီးကားပေါ်ပါမျိုးသားတဦးနဲ့မျိုးသမီးတဦးမိလောင်သေဆုံးခဲ့တယ်လို့သိရပါဗျ။မိလောင်မှုဖြစ်ပွားစဉ်ပေါင်မျိုးနဲ့မိသက်စကန်းမှာမိသက်ရင်2စီးမုဒမမျိုးနဲ့မိသက်စကန်းမှာမိသက်ရင်2စီးတရေမိသက်တက်ဖွဲ့ဝေး14ဦးတို့နဲ့မိငိတ်တက်ခဲ့ရာညနေ 3:25 မိနစ်မှာမိထိတ်နိုင်ခဲ့ပြီး 3:45 မိနစ်မှာမိလုံးဝနှိမ့်တက်နိုင်ခဲ့တယ်လို့သိရပါဗျ။အဲ့ဒီမိလာမှုဖြစ်စဉ်နဲ့ပတ်သက်ပြီးတေဆုံးသူတွေမှာမြည်သူတွေဖြစ်ကြောင်းနဲ့ရဲတပ်ဖွဲ့အနေနဲ့မိလာမှုဖြစ်စဉ်ကိုစစ်ဆေးဆောင်ရွက်နေဆဲဖြစ်တယ်လို့ပေါင်မျိုးနဲ့မိသက်ဦးစီးမှုဦးစိုးကျော်သူကပြောပါတယ်ဒီသတင်းကိုမော်လမြိုင်ဘူရိုကဘာတူကပေးပို့တာဖြစ်ပြီးကျမကြီးဖြစ်ဝင်ကတင်ဆက်ထားတာပါ